trading လုပ်ရင်ကျွန်တော်တို့ price session လေးတွေနဲ့ trade လုပ်ကြတာပေါ့လေနော်များတော့အပြင်ကျွန်တော်တို့ order block တို့ fair value gap တို့အဲ့ဒါတွေနဲ့ trade လုပ်ကြတာနော်ပြီးတော့ကျွန်တော်ကတော့ trading လုပ်တဲ့ကအဲ့ဒီ order block တို့ဟို fair value gap တို့အပြင်နောက်နီးစနစ်တစ်ခုကိုတွေးသုံးလဲရှိပါတယ်နော်အဲ့ဒါကတော့ Fibonacci ပါနော်တချို့ကတော့ Fibonacci ကိုသုံးရင်မှလည်းသုံးမယ်သိရင်မှလည်းသိမယ်ပေါ့နော်ပြီးတော့ Fibonacci ကအရန်အလုပ်ဖြစ်တဲ့ level ပါကျွန်တော်တို့ trading လုပ်ရင်ပထမဆုံးကျွန်တော်တို့ bias ကိုရှာရတယ်ပြီးရင် key level တွေကိုရှာရတယ်ပြီးတော့ဒီ order block တို့ fair value gap တို့ swing low swing high တို့ဆိုတာ key level ကို price session နဲ့ရှာတာပဲဆိုတော့အဲ့ဒီ key level ထဲမှာတခါကျွန်တော်ပို့ပြီးတိကျတဲ့ key level တခုကတော့ကျွန်တော် Fibonacci ပါနော် Fibonacci နဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးနှစ်ရှည်လာများပတ်သက်ဖို့လေဆိုတော့ Fibonacci ကလည်းကျွန်တော်ရဲ့နေ့စဉ်နဲ့အများ trading မှာပါဝင်တဲ့နေ့စနစ်တစ်ခုဖြစ်ပါတယ်ပြီးတော့ Fibonacci နဲ့ပတ်သက်ရင်ဘာတွေရှိလဲပေါ့နော်အထူးသဖြင့်ကတော့ကျွန်တော် retracement level တွေနော် retracement level တွေနော် price က direction တစ်ဖက်ကိုသွားနေတယ်ကျွန်တော်တို့အဲ့ဒီမှာသွားပြီးတော့ trade ကိုမဝင်ဘူးနော်ပြန်ပြီးတော့လှည့်လာပြီးတော့ကျွန်တော်တို့ value area တွေကို retracement ဖြစ်လာတဲ့အခါမှာကျွန်တော်တို့ဟိုဟာ risk နည်းနည်းလေးနဲ့ trade မှာပါဝင်ပတ်သက်ဖို့ကြိုးစားတာပေါ့လေနော်အဲ့ဒီချိန်မှာအဲ့ဒီ Fibonacci မှာကျွန်တော်တို့ retracement level တွေရှိမယ် extension level တွေရှိမယ်အဲ့ဒီ level တွေထဲကဘယ် level တွေကအရေးကြီးလဲပေါ့နော် retracement level တွေထဲမှာနော် retracement level တွေထဲမှာကျွန်တော်တို့က level တွေအများကြီးရှိပါတယ်အဲ့ဒီမှာရှိမယ် 38.2 ဒါလည်းအရေးကြီးတဲ့ level ပါဒီမှာ50အရေးကြီးတဲ့ level ပြီးတော့ 61.8% ပေါ့လေနော် 61.8% 78.6% နော်ဒီကျွန်တော်တို့ ratio အနေနဲ့ပြောရင်တော့ဒီ 61.8 ကို 0.618 78.6 ကို 0.786 လို့ခေါ်ပါတယ်တော့ဒီ level တွေထဲမှာ retracement ကို trade လုပ်တဲ့အခါဘယ် level ကအကောင်းဆုံးလဲဆိုတာကိုကျွန်တော်နည်းနည်းပြောပြချင်ပါတယ်နော်ကျွန်တော်ဒီ retracement မှာဥပမာဆိုတော့ 38.2 လောက်မှာ trade လုပ်ရတာကိုသိ comfortable မဖြစ်ဘူးနော်ဘာလို့ 38.2 က retracement လုပ်တာတော်တော်လေးနည်းသေးတယ်အလုပ်ဖြစ်တာနည်းတယ်နော်တကယ်လို့ကျွန်တော်တို့ကဒီမှာဝင်လိုက်လို့အလုပ်မဖြစ်ဘူးဆိုရင် stop loss ကိုဘယ်မှာသွားထားမလဲဆိုတဲ့ပြဿနာလေးနည်းနည်းရှိတယ်နော်50 level ကလည်းအလုပ်ဖြစ်ပါတယ်နော်50 level ကလည်းကျွန်တော်တို့ 38.2 လို့ပဲ stop loss ကိုဘယ်မှာသွားထားမလဲဆိုတဲ့ပြဿနာလေးတွေရှိနိုင်တယ်နော်ဒီတော့အကောင်းဆုံး level နှစ်ခုကကျွန်တော်ကြိုက်တာက 61.8 ရဲ့ 78.6 ရဲ့ပေါ့နော်ဒီတော့ဒီ 60.1.8 ကအရန်အလုပ်ဖြစ်တဲ့ level ပါနော်ဒါကျွန်တော်တို့ 0.618 ဆိုတာကျွန်တော်တို့ဟို golden ratio ပေါ့လေနော်အရန်လှတဲ့ level ဆိုတော့ trading အတွက်ကြာရင်ကျွန်တော်တို့ 78.6 ကပို့ပြီးတော့ကောင်းပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ 78.6 မှာ trade ကိုဝင်လိုက်ပြီးတော့ဒီ stop loss ကိုဒီမှာထားရင်ကျွန်တော်တို့ risk to reward ကအလိုလျောက်3စားနီးပါရနေဆိုတော့ဒီမှာကိုထဲဝင်ပြီးတော့ပေါ့နော်ကျွန်တော်ပြောတာ confirmation တွေပါတယ်စောင့်နေတယ်ဒီမှာဝင်လိုက်ရင်တင်ပဲနော်ရေးရှေ့မှာကျွန်တော်တို့အကျိုးပေးတဲ့ level ပါနော်အဲ့ဒါကြောင့်ကျွန်တော်တို့ ICT ကိုကျွန်တော်တို့တီထွင်တဲ့ပြသနေတဲ့ဆရာကြီးကပါခေါ်လဲဆိုတော့ဒီ 0.786 level ကိုနော်အဲ့ဒါကို optimum trade entry level လို့ခေါ်ပါတယ် OTE လို့ခေါ်ပါတယ်နော်ဒီတော့မိတ်ဆွေတို့ဒီ Fibonacci နဲ့ပတ်သက်ပြီးတော့ဟို knowledge တွေတိတ်မရှိဘူးဆိုရင် level နှစ်ခုကိုမှတ်ထားပါတစ်ခုက 61.8 ရဲ့နောက်တစ်ခုက 78.6 နော် retracement level အရန်အလုပ်ဖြစ်တဲ့ retracement level ဖြစ်ပါတယ်နော်ကျေးဇူးပါ